အားလုံးပဲမင်္ဂလာပါရေဝရှမ်းလီမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့နိုဝင်ဘာ23ရက်နေ့ဒီနေ့မှာဒုက္ခနေပြီးတော့ပရမဦးဆုံးအကျင့်အကြံဖတ်စစ်ခွေးစစ်သားပေါင်း302ဦးကိုမူဆက်ဂိတ်ကနေပြီးတော့ဘေးပို့လိုက်တယ်ဆိုတဲ့သတင်းကိုကျွန်တော်တင်ပြပေးမယ်နောက်ထပ်ဒင်းတစ်ပုတ်မှာတော့ကျွန်တော်တို့တော်လန်သောတပ်ဖွဲ့ဝင်လူငယ်တွေဟာဘလောက်ထိပေးဆက်ပြီးတော့ဘလောက်ထိရဲရင်ကြလဲဆိုတဲ့တိုက်ပွဲကမြေပြင်အခြေအနေတွေကိုကျွန်တော်ဒီနေ့ကျွန်တော်ရဲ့မိဘတွေကိုတင်ပြပေးမယ်။နောက်ဆုံးမှတော့ကျွန်တော်တို့နိုင်ငံအတွင်းထဲမှာရှိရဲလက်ရှိစစ်မှတ်ဖြစ်ပွားနေတဲ့နေရာတွေကနေပြီးတော့စစ်ပေးရှောင်နေတဲ့ကျွန်တော်တို့တိုင်းရင်းသားညီကိုမောင်နှမတွေကိုခွဲခြားဆက်ဆံနေတဲ့သူတွေအကြောင်းကိုတင်ပြပေးသွားမှာပါ။ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တဦးချင်းစီတိုင်းကိုတေးစားဖိတ်ခေါ်လိုက်ပါစေ။ကျွန်တော်မိဘနဲ့ရဲဘော်ရဲဘက်ညီကိုပေါင်းတို့တုတ်ရဖိအားတွေကိုကျွန်တော်တို့ပြန်လည်ပြီးတော့တွန်းကန်နှိုင်တာကလည်းလက်ရှိအောင်ပွဲသတင်းမှာပဲဆိုတော့မြို့သိမ်းတိုက်ပွဲသတင်းတွေကျွန်တော်စကန်သိမ်းတိုက်ပွဲသတင်းတွေကိုဝေဆာဆာဖော်ပြနေတယ်ဒီပေါ်တွေမှာကျွန်တော်တို့အများကြီးကျွန်တော်တို့ကြည်နူးရတယ်ပျော်ရွှင်ရတယ်ဆိုတော့ဒီသတင်းတွေကလည်းအောင်မြင်မှုတစ်ခုနောက်တဲ့ကြီးမားတဲ့အောင်မြင်မှုတစ်ခုအကြောင်းကိုလည်းကျွန်တော်မိပါတယ်သတိပြုဖို့အတွက်ကျွန်တော်ဒီနေ့တင်ပြပေးပါမယ်ဗျာအဲ့ဒါကတော့လက်ရှိကျွန်တော်တို့နိုင်ငံကိုကျုံပြုတ်ပြီးတော့စိုးမိုးချဲ့လေခြင်းတိုင်းချဲ့လေနေတဲ့တရုတ်ရဲ့ပါဝင်ပတ်သက်မှုတွေကိုလည်းကျွန်တော်တို့တွန်းကန်နိုင်ဖို့အရေးကြီးတယ်ကဘာကြီးသိအောင်ချပြနေဖို့အရေးကြီးတယ်ဒီကနေ့ November 23ရက်နေ့မှာတော့ကျွန်တော်တို့ပြီးခဲ့တဲ့ဒါ KIA ရဲ့တိုက်ပွဲအတွင်းထဲမှာတရုတ်နိုင်ငံကိုဖျက်ကျော်ပြီးတော့ထွက်ပြေးသွားတဲ့အကြမ်းဖက်စစ်ခွေးတွေကိုမူဆယ်ကနေပြီးတော့တရုတ်ကပြန်လဲပေးပို့လိုက်တယ်အကြမ်းဖက်စစ်ခွေးပေါင်း302ဦးဆိုတော့တိုက်ရင်ပြေးခွေးပြေးဝပြေးပြေးနေဆက်ဖျက်ကျော်ပြေးမရှုမလားရှုံးနေနေတဲ့ချင်းချတက်အကြောင်းကိုကျောင်းရဲ့မိဘတွေကြားသိပြီးဖြစ်မှာပါဆိုတော့ထိုင်းနိုင်ငံကိုထပ်ပြေးသွားတဲ့သတင်းတွေကိုလည်းကျွန်တော်မိဘတွေသိရှိပြီးပြီးအိန္ဒိယကိုထပ်ပြေးသွားတဲ့သူတွေဘင်္ဂလားဒေ့ရှ်ကိုထပ်ပြေးသွားတဲ့အကြောင်းတွေကိုလည်းကျွန်တော်ရဲ့မိဘတွေဝေဝေဆာဆာသိရှိပြီးပြီးဒီနေ့နောက်ဆုံးမှာတော့တရုတ်အထီးကိုထပ်ပြေးသွားတဲ့ချင်းကြားတပ်ဖွဲ့ဝင်တွေဟုတ်ပြီဒါကမ်ပိုက်တီမြို့ကို KIA နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းပိုက်တဲ့အချိန်မှာတရုတ်နေဆက်စီးကိုပါဖျက်ကျော်ပြီးတော့ထပ်ပြေးသွားတယ်ဆိုတော့ပုံမှန်နိုင်ကြည့်မယ်ဆိုရင်တရင်အကြီးမြင့်အရာပေါ့ဗျာဆိုရင်ဟာတတွနိုင်ငံကိုထပ်ပြေးသွားတယ်ပြေးသွားပြီလို့ထင်တယ်မဟုတ်ဘူးကျွန်တော်မြင်ပါဒါဟာအကြမ်းမဖက်စစ်ခွေးနဲ့တရုတ်နဲ့ကြိုတင်ပြီးတော့သဘောတူညီချက်တွေရယူထားတဲ့အချက်တွေကအချက်လည်းပါမယ်ပြီးသွားရင်အဲ့လိုမျိုးဝင်လာပြီးတော့ပြေးဖို့အတွက်ကိုလည်းတရုတ်ကခွင့်ပြုထားတာလည်းဖြစ်တယ်ဆိုတော့ဒါကိုလည်းကျွန်တော်တို့မြင်ဖို့လိုတယ်ဒီလိုမျိုးဖက်စစ်ခွေးတွေကျွန်တော်တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမှာနေဆက်စီးကိုထွက်ပြေးသွားနေဆက်စီးကနိုင်ငံအသီးသီးကလည်းကျွန်တော်တို့နိုင်ငံအတွင်းထဲကိုညီမျိုးစုံနဲ့ပြန်ပို့နေတာဟုတ်ပြီကမ္ဘာတီကိုတိုက်ခိုက်သိမ်းပိုက်တဲ့အချိန်မှာအဲ့ဒီ302ဦးသောအကြမ်းဖက်စစ်ခွေးတွေဟာဒီကနေ့မှာတော့ကျွန်တော်တို့တရုတ်နိုင်ငံယူနန်ပြည်နယ်ကနေပြီးတော့ကြဲခေါင်မှတစ်ဆင့်မူဆယ်မြို့ကိုပြပို့လိုက်ပါပြီဆိုတော့မူဆယ်ကိုမသိမ့်ပိုက်ဖို့မူဆယ်ကိုမတိုက်ခိုက်ဖို့ဖိအားတွေပေးနေတာကလည်းတရုတ်ဖြစ်တယ် KIA ကိုဖိအားမျိုးစုံပေးနေတာနောက်ထပ်မူဆယ်ကိုအင်အားဖြစ်တင်ဖို့ကိုလည်းတရုတ်ကကူညီပေးနေတာဒါကိုလည်းကျွန်တော်တို့မြင်ဖို့လိုတယ်ဒါကြောင့်ကျွန်တော်တို့မြူသိန်းတိုက်ပွဲတွေပြီးတော့စကန်သိန်းတိုက်ပွဲတွေမှာပဲကျွန်တော်တို့အောင်မြင်မှုမဟုတ်ဘူးကျွန်တော်ရင်မိပါကျွန်တော်တို့တရုတ်ကိုတွန်းလှန်နိုင်တယ်တရုတ်ကိုတွန်းကန်နိုင်တယ်တရုတ်ရဲ့အကြောင်းကိုကဘာတိအောင်ချပြနိုင်တယ်ကျွန်တော်တို့ပြည်သူတွေရဲ့ဒါဘိုင်းတူဖီချာမှုတွေကလည်းကျွန်တော်တို့ရဲ့အောင်ပွဲတစ်ခုပါဒါပြီးခဲ့တဲ့ဂျပန်တွေအတင်းမှာ MNDAA ခေါင်းဆောင်ပြီးတော့ UWSA ရဲ့ခေါင်းဆောင်တွေကိုတရုတ်ကထိမ့်သိမ်းထားတဲ့အခြေအနေမှာလည်းကဘာတိအောင်ချပြနိုင်တာကလည်းကျွန်တော်တို့ပြည်သူပဲဖြစ်တယ်လက်ရှိအချိန်မှာလည်းတရုတ်ရဲ့လုံခြုံရေးကော်မတီဆိုတဲ့ခေါင်းစဉ်အောက်မှာတရုတ်စစ်သားတွေကိုတရုတ်နိုင်ငံအတွင်းကိုဝင်ရောက်ပ
ီးတော့နေရာယူတက်ဆွဲခိုင်းနေတာကိုလည်းကျွန်တော်တို့ပြည်သူတွေကပဲအတန်ထွက်ပြရမှာဖြစ်တယ်။တိုက်ခတ်ရေးကတော့ကျွန်တော်တို့ရဲ့တာဝန်ပေါ့ဗျာ။ဒါကလည်းကျွန်တော်တို့အမြဲတမ်းလှုံ့ဆော်ပေးနေရမှာအမြဲတမ်းကျွန်တော်တို့အတန်ထွက်ပြရမှာ။ဒါကြောင့်ကျွန်တော်ဒီနေ့အဲ့ဒါကိုအရေးကြီးတင်ပြနေခြင်းဖြစ်တယ်ဗျာ။ဟုတ်ပြီ။အဲ့လိုမျိုးမူဆဲကိုမတိုက်ဖို့အတွက်တစ်ဖက်ကဖိအားပေးတယ်ပြီးတော့အင်အားပါဖြည့်တင်းပေးနေတာเนาะကျွန်တော်ရဲ့မိပါဒီချင်းတွေမှာကျွန်တော်တို့ KNA နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေကတော့သူတို့လုတ်ဆရာရှိတဲ့အလုပ်တွေကိုဆက်လက်ပြီးတော့လုတ်ဆောင်သွားမှာဖြစ်တယ်ကျွန်တော်တို့နိုင်ငံအတွင်းမှာတရုတ်ရဲ့ပါဝင်ပတ်သက်မှုကိုကျွန်တော်တို့ပြည်သူတဦးချင်းစီတိုင်းမှာလည်းလုံးလုံးမလက်မခံသလိုတကယ်လို့ပါဝင်ခဲ့တယ်ဆိုလဲတာကောကြီးနောင်တရာသွားစေရမယ်လို့ကျွန်တော်ဒီကနေပြီးတော့တိတိလင်းလင်းအတိပေးလို့တယ်။နောက်ချိန်ကြမှကျွန်တော်တို့အပြစ်မတင်ပါနဲ့။ဒါပွင့်လင်းဆုံးပြောမယ်ဆိုရင်တော့သူကျင်မှကျွန်တော်တို့ကလည်းကိုကျင်ပါဗျ။ဟုတ်ပြီကျွန်တော်ရဲ့မိပါ။ဒါဆိုရင်တော့လက်ရှိစစ်မြေပြင်မှာကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘလောက်ထိစူးစမ်းလဲဘလောက်ထိပေးဆက်လဲဘယ်လိုမျိုးရဲစွဲတပ်တိတွေနဲ့ပြည်ဆောင်လဲဆိုတာကိုကျွန်တော်ရဲ့မိပါတွေကိုထည့်သွင်းပြောချင်တယ်ဗျ။ဒီနေ့မှကျွန်တော်ဒါဒီတော့အသိပေါ့ဗျာကျွန်တော်နည်းနည်းလေးကိစ္စလေးများသွားပါတယ်ဗျာကျွန်တော်ရဲဘော်တွေနဲ့အဲကျွန်တော်တွေ့ဆုံရတာရှိတယ်ပြီးတော့သူတို့ရဲ့ကျမကြီးအခြေအနေတွေကိုလည်းကျွန်တော်ပူပေါင်းပြီးတော့ဆောင်ရွက်ရတာရှိတယ်ဗျာဆိုတော့ဒီကနေ့ကျွန်တော်တွေ့လိုက်ရတာကျွန်တော်ရဲဘော်နှစ်ဦးလုံးကလည်းကျွန်တော်တို့ Federal Democracy တိုက်ပွဲအတွက်သူတို့ရဲ့ Collect Inga တွေစွန့်တော့ပေးဆက်ခဲ့တဲ့သူတွေပါဆိုတော့ဒီအကြောင်းတွေကိုလည်းကျွန်တော်ရဲ့မိဘတွေတီးဖို့အတွက်ကျွန်တော်အသေးစိတ်တင်ပြပေးပါမယ်ဗျာအဲ့ဒီအထဲမှာရှိတဲ့ရဲဘော်တဦးဟာစစ်မြေပြင်မှာသူ့ရဲ့ခြေောက်မိုင်းထိသွားပါတယ်ထူးခြားတာထူးဆန်းတာတခုကကျွန်တော်တို့အဲ့ဒီမိုင်းထိတဲ့ဖြစ်စဉ်နေ့လေ12နာရီနေပြီးတော့စတင်ပြီးတော့ဒီခြေောက်ပေါ့နော်ဒါကြရိုးတွေအပိုင်းပိုင်းကျိုးနေတယ်ပြီးတော့အေးကွန်လက်ပလက်ပလက်ခြေောက်ကြီးတန်းလန်းဖြစ်နေတဲ့စစ်မြေပြင်ကနေပြီးတော့ကျွန်တော်တို့ခွဲစိတ်ဖို့အတွက်အဲ့ဒီခြေောက်ကိုဖြတ်တောက်ဖို့အတွက်သွားတဲ့ခရီးအကြောင်းကိုကျွန်တော်နည်းနည်းလေးပြပြခြင်းနဲ့ပြီးတော့အကြမြင့်ခြင်းကိုကျွန်တော်နည်းနည်းလေးတင်ပြခြင်းနဲ့နေ့လေး12နာရီကနေပြီးတော့စတင်ပြီးတော့မိုင်းထိသွားတဲ့ရဲဘော်ဟာနောက်နေ့မနက်4နာရီမှသူ့ရဲ့ခြေောက်ကိုခွဲစိတ်ရပါတယ်ကျွန်တော်ဗီဒီယိုကိုကြည့်နေတယ်ကျွန်တော်မြို့ပြည်သူရဲဘော်ရဲဘက်ညီကိုပေါင်းတို့ဒီအချိန်လေးကိုတွက်ချက်ကြည့်ပေးပါနေ့လေ12နာရီကနေပြီးတော့သူကုန်းလန်းရေလန်းကာလန်းအဲ့လိုမျိုးခရီးဆင်းဆင်းသွားပြီးတော့မှနာကျင်မှုတွေကိုအသေးအတက်ကခိုက်ခိုက်တုံအောင်ခံစားပြီးတော့မှအလူးအလဲပေါ့ဗျာကျွန်တော်ပုံမှန်တိုင်းဒါဟင်းလေးချက်ပြုတ်ရင်းနဲ့ကြက်တုံလေးလှီးရင်းနဲ့ဒါမျိုးအာလူးလေးခွဲရင်းနဲ့ဒါမျိုးကိစ္စလေးတွေလုပ်နေရင်းနဲ့လက်ကလေးကိုဓာလေးထိသွားတယ်ပြီးတော့ကျွန်တော်တို့ဒါဟင်းလေးချက်ပြုတ်ရင်းနဲ့ယူနွေးလေးကျွန်တော်လက်ကလေးမှာအပူလောင်သွားတဲ့တကယ်တော့နာကျင်မှုလေးကိုပဲကျွန်တော်မိပါတယ်ကျွန်တော်ဗီဒီယိုကိုကြည့်နေတဲ့သူတွေခံစားပူးမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ဒီရဲဘော်ဟာနေ့လယ်12နာရီကနေပြီးတော့အဲ့ဒီနာကျင်မှုတွေကိုအလူးလဲခံစားရပြီးတော့နောက်နေ့မနက်4နာရီမှာစတင်ပြီးတော့ခွဲစိတ်ရတဲ့အချိန်လေးအဲ့ဒီစစ်မြေပြင်ကနေပြီးတော့ကျွန်တော်ခွဲစိတ်ရတဲ့နေရာကိုလည်းရေချောင်းကလည်းတွားရတယ်ကုန်းချောင်းလည်းတွားရတယ်မော်တော်ဆိုင်ကယ်နဲ့လည်းတွားရတယ်ခရီးဆိုတော့ဒီလိုခရီးမျိုးတွေကိုကျွန်တော်ကတိတဲ့ချိန်မှာအဲ့ဒီတငယ်ချင်းကိုမေးတယ်တငယ်ချင်းမင်းမနာကျင်ဘူးလားကွာကိုရှမ်းရနာတာပေါ့ခန္ဓာရေကိုမရှိလောက်အောင်ကိုနာတာသူ့ရဲ့ဖြတ်တန်းခဲ့တဲ့လန်ခီးကိုကျွန်တော်မေးကြည့်တော့ကျွန်တော်ဘာအံ့ဩသွားတယ်ရေလန်ခီးနဲ့သွားရတယ်ပြီးတော့ကုန်းလန်ခီးပကတ်နဲ့တင်ပြီးတော့သူ့ရဲဘော်တွေကထမ်းပိုးပြီးတော့သွားရတယ်နောက်တစ်ခါတောင်ပေါ်ခရီးကိုဆိုင်ကယ်နဲ့တက်ကြတယ်ချော့ကအယူတွေအပိုင်းပိုင်းပြတ်သွားတာเนาะကျွန်တော်မြင်ပါအခြေမွားသွားတာအည်ကုန်းတွေကတန်းလန်းနဲ့အဲ့ဒါကိုဆိုင်ကယ်ပေါ်ခွာပြီးတော့အဲ့ဒီရဲဘော်ကသူ့ခြေထောက်ကိုဖြတ်ဖို့အတွက်ဖြတ်မဲ့နေရာကိုတွားရတာကျွန်တော်ရဲ့မိပါနာကျင်မှုတွေကတော့ပြောပြလို့မရတော့အောင်ဘူးသူဘယ်လောက်ထိခံစားရမလဲဆိုတာကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့ညီကိုတွေခံစားမိမယ်လို့ယုံကြည်ပါတယ်အဲ့ဒီရဲဘော်ကအဲ့ဒီစစ်မြေပြင်မှာအဲ့လိုခြေောက်ကိုပိတ်ဆက်ခဲ့ရသည့်တိုင်အောင်သူ့ကိုလာဆွဲမထုတ်ခင်မှာသူ့ကြံတဲ့ရဲဘော်တွေမှားခဲ့သေးတယ်တိုက်ပွဲကိုမင်းတို့ဆက်တိုက်အောင်မြင်အောင်တိုက်ငါဖြတ်သွားတာကိုမင်းတို့ဘာမှစိုးရိမ်စံမလို့
ူချောက်ဖြတ်ကမယ်ဆိုတာ तू သိတယ်ဒီအကြောင်းအသေးစိတ်တွေကိုဒါ तू အဲ့ဒီရဲဘော်နဲ့ကျွန်တော်နဲ့ကျွန်တော်မိဘတွေကိုထပ်မှန်ပြီးတော့ကျွန်တော်တင်ပြပေးပါမယ်သူ့ရဲ့အကြောင်းတွေပေါ့ဗျာဒါကကျွန်တော်တို့သူရဲကောင်းတွေရဲ့တကယ်မြေပြင်အချင်းတွေပါနောက်ထပ်ရဲဘော်တဦးလည်းရှိပါသေးတယ်ဆိုတော့ဒီကနေ့မှကျွန်တော်သတင်းတင်ဆက်မှုနောက်ကြတယ်နောက်ကြပေမဲ့လည်းကျွန်တော်ရဲ့ဝန်းရံနေတဲ့မိဘပြည်သူတွေအများအန်းကျွန်တော်ကိုဒါစောင့်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအထူးတင်တယ်ကျွန်တော်နောက်ကြခြင်းအယူရဲ့ချက်တွေနောက်ကြတဲ့အကြောင်းအရာတွေလို့ကျွန်တော်မိဘတွေသဘောပေါက်နားလည်ပြီးတော့ကျွန်တော်ခွင့်လွှတ်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဗျဟုတ်ကဲ့ပါနောက်ထပ်တင်းလေးတစ်ခုကိုဆက်ပြီးတော့ကြည့်ကြည့်အောင်ပါလက်ရှိအချိန်မှာကျွန်တော်နိုင်ငံလုံးအကြမ်းဖက်ဆစ်ခွေးကိုတိုက်ထုတ်နေတဲ့အချိန်မှာကျွန်တော်ရဲ့ရသားပြည်သူတွေကျွန်တော်ရဲ့ညီကိုမောင်မတွေကြည်လွတ်ရာကိုရှောင်ရှားနေရပါတယ်အဲ့ဒီကြည်လွတ်ရာကိုရှောင်ရှားနေတဲ့နေရာမှာတစ်ဖက်မှာကျွန်တော်တို့ရဲ့ညီကိုတွေကျွန်တော်တို့ရဲ့သူရဲကောင်းတွေကျွန်တော်တို့ရဲ့လူငယ်တွေသူတို့ရဲ့ခန္ဓာကိုယ်တွေပြီးတော့လူတစ်ယောက်ရဲ့အမြင့်ဆုံးသောပေးဆပ်မှုတွေလို့ပြောလို့ရအောင်သူတို့ရဲ့အသက်ကိုပါဖောဖောတည်တည်အလကားပေးပြီးတော့တိုက်ပွဲဝင်နေတဲ့အချိန်မှာမြို့ပြဒေသမှာရှိတဲ့သူတွေဟာစစ်ဘေးရှောင်တဲ့သူတွေကိုတောင်မှလူမျိုးကြီးခွဲခြားတယ်နှိမ်ချဆက်ဆံတယ်ဆိုတဲ့သတင်းတွေကိုကျွန်တော်ထပ်မံကြားနေရတော့အလွန်စွာဝမ်းနဲ့စိတ်ကောင်းဖြစ်မိပါတယ်အဲ့ဒီဖြစ်စဉ်ကတော့ရန်ကုန်မှာရောက်ရှိနေတဲ့ရခိုင်လူမျိုးစုဝင်တွေတဲကတိုင်းရင်းသားလူမျိုးစုတစ်ခုဖြစ်တဲ့ကမန်လူမျိုးတွေဟာခွဲခြားဆက်ဆံခံနေရတယ်လို့ဒီကနေ့ထပ်မံပြီးတော့ကြားသိခဲ့ရပါတယ်။ဆိုတော့ကမန်လူမျိုးတွေဟာရခိုင်မျိုးနဲ့စုတဲကပေါက်ဖွားလာတယ်ကျွန်တော်တို့ရဲ့ညီကိုမောင်နှမဖြစ်တယ်။ကျွန်တော်တို့အလုံးဟာပြည်တော်စုဘွားညီကိုမောင်နှမတွေဖြစ်ကြတယ်ဆိုတော့ဘယ်သူကတော့ကရင်ဖြစ်တယ်ဘယ်သူကတော့မွန်ဖြစ်တယ်ဘယ်သူကတော့ရခိုင်ဖြစ်တယ်ဆိုတာမျိုးကိုကျွန်တော်တို့လုံးဝခွဲခြားလို့မရသလိုကျွန်တော်ပြည်သူတွေကလည်းပဲခွဲခြားတာကိုလည်းလက်ခံမှာမဟုတ်ဘူးအများစုသောပြည်သူတွေကဟုတ်ပြီနောက်ထပ်တိကျတဲ့အချက်လက်လေးတစ်ခုကိုတင်ပြခြင်းတယ်အဲ့ဒါကတော့ယူဇနာဥယျာဉ်မြို့တော်ယူဇနာဥယျာဉ်မြို့တော်ဆိုရင်ကျွန်တော်ရင်မိပါတယ်သိမှာပါကျွန်တော်တို့အရင်တစ်ချိန်တုန်းကကျွန်တော်တို့တွေမြို့ပြမြူပြသားကြီးတွေပေါ့ဗျာမြူပြသားကြီးတွေကမြူကြီးတွေမှာနေကြမြူကြီးတွေကိုဒါစီးပွားရေးလုပ်ငန်းရှင်တွေပြောချင်တာကခရိုနီအတိုင်းအဝိုင်းနဲ့ပြီးတော့တရုတ်တွေဒါဆုံးမလာတဲ့အချိန်မှာသူတို့နေရာယူလာတဲ့အချိန်မှာကျွန်တော်တို့ရဲ့အချံလေးတွေကိုတပိုင်းလောက်ပိုင်းရောင်းလိုက်တစ်စိမ့်လောက်ပိုင်းရောင်းလိုက်နောက်ဆုံးမှအိမ်ပိုင်ဖြစ်တဲ့ကျွန်တော်တို့နိုင်ငံသားတွေကအိမ်ငှားတွေဖြစ်အင်္ဂါကနေပြီးတော့နောက်ဆုံးနေစရာမရှိတဲ့အချိန်မှာမြို့စုံမှာထွက်ပြီးတော့နေရတဲ့အခြေအနေကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့မြန်မာနိုင်ငံအတွင်းထဲမှာရှိတဲ့ကျွန်တော်တို့ရဲ့မိသားစုတွေအကုန်သိမယ်လို့တော့ကျွန်တော်ယုံကြည်ပါတယ်။ဆိုတော့အဲ့လိုမျိုးကျွန်တော်တို့ယူဇနာဥယျာဉ်မြို့တော်လူကျွန်တော်တို့အစွန်အဖျားကိုရောက်လာတဲ့အချိန်အဲ့ဒီမှာလည်းပဲတိုက်ခန်းကလေးတွေဒါအိမ်ခန်းကလေးတွေကတံပိုးနှဲတယ်ဗျ။ဆိုတော့ဒီလိုနေရာတွေတွေကိုကျွန်တော်တို့စပေးရှောင်းတဲ့မိသားစုတွေလာရောက်တဲ့အချိန်မှာအဲ့ဒီမှာလဲကန့်သက်ချုပ်ချယ်မှုတွေနဲ့အဲ့ဒီမှာလဲဖိအားမျိုးစုံကိုကြုံတွေ့နေရတယ်လို့ကျွန်တော်တို့သတင်းရရှိထားပါတယ်။ဆိုတော့ယူဇနာမျိုးတွေယူဇနာမျိုးတော်ဥယျာဉ်ထဲမှာရှိတယ်ကျွန်တော်တို့ရဲ့ဒါမိဘပြည်သူတွေကိုချင်းစာမှုအပြည့်နဲ့သူတို့တွေကိုဝန်းရံကူညီပေးပါလို့ကျွန်တော်ဒီနေရာနေမြတ်တာရက်ခံလိုတယ်။နောက်တစ်ခုသူတို့စပေးရှောင်းလာတဲ့အချိန်မှာသူတို့ရှိမှာပါလာတဲ့လက်မလျင်းလွေးတွေကိုရောင်းချရင်းနဲ့လက်အတော်ကြာတော့သူတို့တွေစာဝတ်နေရေးကိုဖြစ်သလိုသူတို့ဖြည့်ရှင်းခဲ့တယ်သူတို့ရဲ့အလုတ်အတွက်ရင်းရှင်းသူတို့ရဲ့ရည်တည်နှိုင်းဖို့တဲ့ထပ်မံပြီးတော့သူတို့အလုတ်တွေရှာဖွေတဲ့နေရာမှာလဲအစင်မပြေမှုမြောင်များကိုလဲကြုံတွေ့နေရပါတယ်ဆိုတော့မင်္ဂလာဈေးမှာအလုတ်သွားလျှောက်တဲ့ကမန်လူမျိုးစုကိုမှတ်ပုံနေကိုကြည်ပြီးတော့အလုတ်မခန့်ဘူးဆိုတာကတော့တော်တော်လေးကိုရုပ်ဆိုးလွန်းတယ်ဗျသမင်းစားပြီးတော့လူဆိုတဲ့သူဟာလူသားချင်းစာနာထောက်ထားမှုနဲ့လူလူချင်းချက်ကင်ကျင်နာမှုတွေရှိမယ်လို့လည်းကျွန်တော်ယုံကြည်တယ်။ဒါဆိုရင်တော့သမင်းစားပြီးလူမဖြစ်တဲ့သူတွေကိုတော့ကျွန်တော်တို့သတိပေးစကားပြောမှဖြစ်ပါတော့မယ်။ကျွန်တော်တို့မှာအချက်လက်တွေရှိတယ်ကျွန်တော်တို့မှာ data တွေရှိတယ်။ဆိုတော့ဒီတစ်ချိန်မှာကျွန်တော်တို့ဓာရီကိုလုံးလုံးမှခွင့်ပြုမှာမဟုတ်သလိုကျွန်တော်တို့ရဲ့ပြည်သူတွေနဲ့ဓမ္မပတ်တော်သားတွေအားလုံးကလည်းခွင့်လွတ်မှာမဟုတ်ဘူးဗျ။အချိန်မှာဘောင်ချာစုပ်ရမယ်ဆိုရင်စင်မကောင်းစရာတွေဖြစ်လာလိမ့်မယ်နော်စီးပွားရေးရှာတာလဲရှာကြပေါ့ဒါပေမဲ့ကျွန်တော်တို့အားလုံးကအတူတူဖြစ်ပါတယ်လက်ရှိအချိန်မှာကျွန်တော်တို့အကုန်လုံးဟာဒီဖက်စစ်ကြုံအောက်ကနေပြီးလွတ်မြောက်ဖို့အတွက်ညီမျိုးစုံနဲ့ကြကုတ်ကြဲစူးစမ်းနေကြတာဖိအားတွေအများကြီးကြားရဲမှာကျွန်တော်တို့ပြည်သူမှကျွန်တော်တို့ပြည်သူပဲရှိတယ်ကျွန်တော်တို့လူငယ်မှလည်းကျွန်တော်တို့လူငယ်ပဲရှိတယ်
ကျွန်တော်တို့ရဲ့ရဲဘော်တွေမှာလည်းကျွန်တော်တို့ရဲ့ရဲဘော်တွေပဲရှိတယ်ဆိုတဲ့စကားအတိုင်းပဲကျွန်တော်တို့ပြည်သူဟာကျွန်တော်တို့ပြည်သူအချင်းချင်းဝန်းရံကူညီပေးပါလို့ဒီကနေပြီးတော့ထပ်မံပြီးတော့လေးလေးနက်နက်မေတ္တာရက်ခံပန်ကြားလိုပါတယ်ဗျာဟုတ်ကဲ့ပါကျွန်တော်ရဲ့မိပါပြည်သူဒီကနေ့မှာကျွန်တော်အဓိကပေးချင်တဲ့ message ကအကြမ်းဖက်စစ်ခွေးတက်ဟာကျွန်တော်တို့တရုတ်ရဲ့အကူအညီကိုလည်းရယူထားတယ်ကျွန်တော်တို့နိုင်ငံကိုလည်းပဲကြောင်းစားခဲ့ပြီးဒါအပြင်ရုရှားရဲ့အကူအညီကိုလည်းယူပြီးရုရှားမှလည်းပဲကျွန်တော်တို့နိုင်ငံကိုရောင်းစားခဲ့တာရောင်းစားခဲ့ပြီးထို့အပြင်ကျွန်တော်တို့ရဲ့တကမာလုံးနဲ့ဒီမိုကရေစီနိုင်ငံအားလုံးရဲ့ခြင်ဘက်ဖြစ်တဲ့မြောက်ကိုဒီယာနဲ့လည်းပဲဆက်ဆံပြီးတော့ကျွန်တော်တို့ရဲ့တော်လှန်ရေးကိုထိုးခွဲဖို့အတွက်နှမျိုးစုံနဲ့ရုပ်မာနေတာတွေရှိတယ်ထပ်ဆောင်ပြီးတော့ပြောချင်တာကအရင်ခွေးအိုတွေကိုအတုံးချပြီးတော့လေထောက်လန်းရေးအသွင်နေတဲ့ပုံစံယူနေတာတွေလည်းရှိတယ်။ဒါကိုကျွန်တော်တို့နေ့စဉ်သတိချက်ဖို့အတွက်ကျွန်တော်ရဲ့မိဘတွေကိုကျွန်တော်အသိပေးနေခြင်းဖြစ်တယ်။ဟုတ်ကဲ့ပါ။ကျွန်တော်ဒီကနေ့တင်ဆက်ခဲ့တဲ့ကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်ပေါအားနဲ့သိမ့်မယ်လို့မျှော်လင့်ပါရစေဗျာ။နောက်လာတဲ့ဗီဒီယိုတွေကိုတင်ဆက်ဖို့ကောင်းအောင်ကျွန်တော်စူးစမ်းပေးနေပါရစေ။လက်နဲ့ပေးကပ်ပေးနဲ့မအေးပေးပါကြောင်းနေတယ်ကျွန်တော်နိုင်ငံတွင်းမှာရှိတဲ့မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီတိုင်းဘေးနဲ့ကင်းရှင်းပါစေကြောင်းလင်းနဲ့ဆူတောင်းရှင်းနဲ့ကျွန်တော်ရဲဘော်ရှမ်းနေပါဗျာ။